ကျမမရဘူးဆက်သွားနေအောင်ပါကျမကိုလဲချနေစေခြင်းတဲ့သူတွေအတွက်ပို့ပြီးတော့ရက်တီပြအောင်ပါကျမကိုဆွဲချနေလေခြေလန်းဆက်လန်းနေအောင်ပါကျမကိုမုန်းတီးနေကြတဲ့သူတွေရှိတိတ်အဆင်ပြေစွာနေပြရအောင်ပါကျမအပြုံးကိုမလိုတဲ့သူတွေကြောင့်ပို့ပြီးပြုံးပျော်ရှိမောပြအောင်ပါကျမကိုအနာယူခြင်းတဲ့သူတွေရှိတန်မာပြအောင်ပါကျမကိုဝေဖန်တိုက်ခိုက်နေကြတဲ့သူတွေမောသွားအောင်လို့ခန္ဓာရည်ရှိရက်တီပြအောင်ပါကျမရဲ့စိတ်အဖြူတွေကိုအယောင်ဆိုးခဲ့ကြတဲ့သူတွေဝိလက်မဲနေကိုအလားဆုံးနေပြီးတော့စောင့်ကြည့်အောင်ပါကျမကိုလဲကြပါစေဆိုတဲ့စိတ်နဲ့ရုံးမနေကြတဲ့သူတွေအတွက်မျက်နှာပြောင်တိုက်ပြီးပိုကောင်းတဲ့ဘဝတစ်ခုတည်ဆောက်အောင်ပါကျမကိုလှည့်စားအသုံးချသွားတဲ့သူတွေကိုသွေးအေးအေးနဲ့ထိတ်ထိုက်တွေ့အောင်ပါအိမ်ထဲကဘယ်တော့လည်းမသိပေမဲ့ရောက်အောင်သွားမှာဒီနေ့ဒီချိန်ထိနာကျင်စေခဲ့သူပြုံးပြော့စေခဲ့သူရဲ့မျက်နှာတစ်ခုမှမမေ့ဘူးခက်ခဲပင်ပန်းနေချိန်မှာတော့ပြောစရာအခိုက်အတန့်ကိုဖန်တီးပေးခဲ့တဲ့သူအစဉ်ပြေမဲ့ရှောင်းတွေကိုမြင်ရချိန်ပျက်စီးလို့စိမ့်နဲ့ရည်ရွယ်ချက်ရှိဖြတ်စီခဲ့တဲ့သူပေးထားတဲ့အတိုင်းပြန်ပေးဖို့စိတ်ရည်သွေးနေပြီမို့ပေးထားတဲ့အတိုင်းလက်ခံမှုအသင့်ပြင်ထားပေးပါဖိချလိုက်တိုင်းသေးသိမ်ကျုံဝင်သွားမဲ့အမျိုးသမီးရဲ့ကျမမပါဘူးထုံးနဲ့ချိန်မွားခံရတိုင်းအစားပြန်စားဖို့တတိအပြည့်ရှိတဲ့မိန်းမမျိုးပါနင်တို့အနိုင်ကျင့်မှုလူရွေးတာအရွေးမှသွားခဲ့ပုံပဲဟုတ်ကဲ့ပါအခုလိုဗီဒီယိုလေးတွေကိုအပတ်စဉ်နေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ကျမတို့ရဲ့ Mental Power Page လေးကို Like and Follow လုပ်ထားနိုင်ပါတယ်ရှင်အားလုံးကျေးဇူးများတင်ပါတယ်ရှင်ဘုံကတော့ပြန်မလာဘူးလားတူတော့ပြန်လာတယ်ဟဲ့အဲ့ဒါပြန်လာပါလားအေးလာမှာစို့ဟုတ်လားဒီနေ့ကတည်းကရှိပြီဖုန်းခေါ်တာမကိုင်ဘူးကမသူ့မှာလိုင်းတက်တယ်နော်မကိုင်မရဖုန်းခေါ်တာမကိုင်ဟိုဖြစ်ဘူးဆိုလဲစာလိုင်းကနေပြီးစာလေးတောင်မပို့ဘူးလောကောင်မတွေလည်းမသိတခုခုဆိုရင်တော့လန့်ဆက်လေးမှာဘာချမယ်ကမဒီနေ့နေလေးပူလာလို့တော့သိရနော်အခုစားချဘုစကရုံးနေရတော့ဟေးခွေးလား